ဆလတ်တင်ဆက်ပေးမှာတော့တင်ဆက်ပေးမှာကတော့ကဘာအရွယ်အစားရှိတဲ့ဂျိုးခုနှစ်လုံးကို NASA ကနေတွေ့ရှိခဲ့တယ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။နေစက်ကြဝလာအပြင်ဘက်မှာကဘာလုံးအရွယ်အစားရှိတဲ့ဂျိုးခုနှစ်ခုလဲပတ်နေတယ်ဆိုတာကိုဒီနက္ခတ်သိပ္ပံပညာရှင်တွေကနေကြေညာလိုက်တာဖြစ်ပါတယ်။ဒီဂျိုးတွေကတော့ကဘာမြေကနေအလင်းနှစ်40အကွာမှာရှိတဲ့ Trapid 1 လို့နာမည်ပေးထားတဲ့နောက်ထပ်စက်ကြဝလာတစ်ခုကိုလဲပတ်နေတာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်။ဟုတ်ပါတယ်ဒီမှာဆိုရင်လည်းဒါ NASA ရဲ့အနေအထားကြီး3အဝေးကြီးမှန်မြောက်ကနေရရှိတဲ့အချက်အလက်တွေရဆိုရင်တော့အဲ့ဒီဂျိုတွေတဲက3ခုဟာဆိုရင်တက်ရှိတွေနေထိုင်တဲ့အခါမှာအခြေအနေဒီပေါ့နော်တက်ရှိရနေထိုင်နိုင်တဲ့အခြေအနေမှာရှိတာဖြစ်ပြီးတော့ရေလဲရှိနိုင်ခြေပေါ့နော်အမြင့်ဆုံးမှာရှိတယ်ဆိုပြီးပြောကြားထားမှုလည်းရှိပါတယ်ဒါကြောင့်ပဲအဲ့ဒီဂျိုတွေမှာဆိုရင်တက်ရှိတွေရှိနိုင်တဲ့လက္ခဏာတွေကိုတွေ့မြင်နိုင်ခြေရှိပြီးတော့တက်ရှိနေထိုင်နိုင်တဲ့ဂေဟစနစ်လည်းရှိနိုင်ခြေရှိတယ်ဆိုပြီးတော့ဒါဥရောပနဲ့အမေရိကန်နိုင်ငံတွေကပေါ့နော်ဒါနိုင်ငံတကာသိပ္ပံပညာရှင်တွေကနေပြီးတော့ပြောကြားထားတာလည်းဖြစ်ပါတယ်။ဟုတ်ပါတယ်။အခုတွေ့ရှိချက်တွေကိုတော့ဝါရှင်တန်က NASA ရုံးချုပ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲအတွင်းကြေညာခဲ့တာလည်းဖြစ်ပါတယ်။နေအဖွဲ့စည်းရဲ့အပြင်ဘက်မှာအခုလိုတွေ့ရှိတာဟာရှားပါးဖြစ်စဉ်ဖြစ်ပြီးကဘာနဲ့အရွယ်အစားတူညီမှုရှိတဲ့ဒီဂျိုတွေအားလုံးဟာအပူချိန်တွေကလည်းအတူတူရှိတယ်လို့သိရပါတယ်။အဲ့ဒီဂျိုတွေဟာဆိုရင်တော့ကြာသာပတိဂျိုဖြစ်တဲ့အချူပီတာလိုမျိုးတန်းငွေတွေနဲ့ဖွဲ့စည်းထားတဲ့ဖွဲ့စည်းထားတာထက်ကိုကြောက်တွေကပိုများနေပါတယ်ဆိုပြီးတော့လည်း NASA ကပညာရှင်တွေကပြောကြားထားခဲ့ပါတယ်။ဟုတ်ကဲ့ပါဒါကတော့ကမ္ဘာရွယ်စားရှိတဲ့ဂျိုခုနှစ်လုံးကိုဒါ NASA အနေနဲ့ထပ်မံပြီးတော့တွေ့ရှိခဲ့တဲ့အကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပါ။